တဘာဘဝင်စားပြီးတော့တဘာဘကထားတဲ့အခါမှာခေါင်းထဲမှာအတွေးတစ်ခုဝင်လာရှင်သာရိပုတ္တရာလည်းအသက်အရွယ်ရလာပြီမြတ်စွာဘုရားလည်းအသက်80ရွယ်ထဲမှာဆိုရှင်သာရိပုတ္တရာမထေရမြတ်စွာဘုရားရဲ့အဆုံးအမတွေရလို့စိတ်သက်ကြံ့ခိုင်မှုတွေပြေဝရထားပြီးဧကတာဝကလို့ဆိုတဲ့ကြီးမားလာတဲ့ဧကတာဝကဘောဓိအတိညာဉ်ကြီးနဲ့ဖျားပြီးရင်ပညာဉာဏ်အကြီးဆုံးပုဂ္ဂိုလ်မြတ်ဖြစ်ပြီးတော့အကျဉ်းတရားတွေလည်းလွန်ကြီးမားတယ်ပညာကလည်းကြီးမားတယ်ဉာဏ်တန်ဃာတွေရဲ့ကိုယ်ွယ်ရအားထားရဓမ္မသေနာပတိလို့ဆိုတဲ့ဂုဏ်ဝိသေသတွေနဲ့ချီးမွမ်းခံရတဲ့ရှင်သာရိပုတ္တရာမထေရမြတ်ခေါင်းထဲမှာအတွေးဝင်လာတယ်တမဘကထတော့ဘာအတွေးဝင်လာတယ်လဲဆိုတဲ့အခါဧကတာဝကတွေအသက်ကြီးလာပြီမြတ်စွာဘုရားလည်းအသက်ကြီးလာပြီလူဆိုတာတဏှိသိကြမှာပဲအဲ့တော့မြတ်စွာဘုရားတွေကပြိဋိဘံအရင်ဆန္ဒလားဧကတာဝကတွေကအရင်ဆန္ဒရတာလားတမိုင်းကိုပြန်ကြည့်တာဟောထုံးတမ်းစင်လာလို့ဖြစ်နေတဲ့တမိုင်းကိုပြန်ကြည့်တာဧကတာဝကတွေနဲ့မြတ်စွာဘုရားဘယ်သူကအရင်ပြိဋိဘံဆန္ဒလဲလို့ဆိုတဲ့အခါမှာဧကတာဝကတွေကအရင်ပြိဋိဘံဆန္ကြတာကိုသွားတွေ့တယ်ထုံးစံတစ်ခုကိုလိုက်ထားတော့မဟုတ်ဘူးเนาะသဘောကဆံယူသူကြည့်လိုက်တဲ့အခါဧကတာဝကတွေကအရင်ပြိဋိဘံဆန္ဒကိုတွေ့ရတယ်အဲဒီမှာသာတော်ရာဟုလာလေးကလည်းစောစောစီးစီးပဲတာဝရိန္ဒနတ်ပြည်မှာသွားပြီးပြိဋိဘံဆန္ဒတာဝရိန္ဒနတ်ပြည်မှာသူတငယ်ချင်းအပေါင်းအသင်းတွေအတိတ်ဘဝပါရမီဖြည့်ဘက်တွေအများကြီးရှိတော့လူပြည်မှာတော့ပြိဋိဘံမဆံဘူးတာဝရိန္ဒနတ်ပြည်သွားပြိဋိဘံဆံရှင်ကုဋ္ဌိညမထေရမြတ်ကလည်းစောစီးစီးသတ္တတအိမ်မှာသွားပြီးတော့ပြိဋိဘံဆံပြီးသွားပြီအဲ့တော့သူ့အနေနဲ့တက်တန်းဟာဘယ်လောက်ရှိသေးတယ်လဲလို့ကြည့်လိုက်တဲ့အခါကျတော့ရှင်သာရိပုတ္တရာကောင်းထဲမှာပေါ်လာတာသူ့အသက်ကလည်း9ရက်ပဲကျန်တော့တယ်ဆိုတာကိုသိရသို့တော့အဲ့ဒီ9ရက်ပဲကျန်တော့တယ်လို့သိတဲ့အချိန်မှာစိတ်နှလုံးဟာတုန်လှုပ်သွားသလားလို့ဆိုမတုန်လှုပ်ဘူးကြက်ခိုင်တယ်ခုနပြောရတဲ့မြတ်စွာဘုရားရဲ့အဆုံးအမတွေကိုရတယ်တရားသီလနဲ့ထုံဝန်းထားတဲ့သမာဓိနဲ့ထုံဝန်းထားတဲ့ပညာနဲ့ထုံဝန်းထားတဲ့စိတ်ဓာတ်ဘယ်လောက်ထိကြံ့ခိုင်တယ်လဲလို့ဆိုရင်သူ့ရဲ့အသက်ဟာ9ရက်ပဲရှိတော့တယ်လို့ဆိုတဲ့အချိန်မှာအပြုံးမပြတ်နေနိုင်တာပဲကြည့်လေဘယ်လောက်ကြံ့ခိုင်မှုရှိတော့ကတစုံတစမရှိဘူး။အော်ရိုးပဲဘာရဲ့တက်တန်းဟာ9ရက်ပဲရှိတော့အေးဒါဖြင့်ဒီတက်တန်းစိတ်ရနေမှာဘယ်နေရာသွားခေါင်းချမလဲလို့စဉ်းစားလိုက်တော့လောကသားတွေရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့မြတ်စွာဘုရားရဲ့တပည့်သားတာဝန်ကပြီးပြီသူလုပ်ခဲ့တဲ့လုပ်ရက်တွေအများကြီးပဲသူရဲ့ကိုကြီးဆောင်မမှုကြောင့်ရှင်သာရိပုတ္တရာရဲ့အကျိုးပြုမှုကြောင့်ဖေးမကိုကြီးဟောပြောမှုကြောင့်အကျိုးတရားရသွားတဲ့ပုဂ္ဂိုလ်တွေအများကြီးရှိသို့တော့သူရဲ့မေတော်ကြီးဟာအဲ့ဒီချိန်ထိအောင်ပြမာကိုကိုးကွယ်တဲ့မုံလေးမကြီးတူမြတာဖြစ်နေသေးတယ်အဲ့ဒါကိုသွားမြင်တယ်ကျေးဇူးရှိတယ်ငါမေတော်ကြီးငါပေါ်မှာကျေးဇူးရှိတယ်ငါလည်းမကဘူးနော်သား4ယောက်သမီး3ယောက်အလုံးပေါင်းလိုက်ရဟန္တာ9ပါးရဲ့မေတော်ဖြစ်ပါလေတဲ့နဲ့ဘုရားဘာသာမဖြစ်သေးပဲနဲ့ပြမာကိုကိုးကွယ်တဲ့ဘာသာဝင်ကြီးပြမာဘာသာဝင်ကြီးဖြစ်နေသေးတယ်ငါအနေနဲ့တာဝန်မကျေသေးဘူးအဲ့တော့နောက်ဆုံးအနေနဲ့မေတော်ကြီးလက်မှတ်သွားအောင်ငါကြိုးစားဖို့လိုတယ်ငါကြိုးစားရင်ရောရနိုင်သလားလို့အသေးစိတ်စဉ်းစားလိုက်တဲ့အခါငါပြောရင်တော့ရနိုင်မဲ့အနေအထားရှိလာပြီအရင်တော့ကတော့ဘယ်လိုပြောလို့မှမရဘူးခွာကြီးကတယူတန်ကြီးဖြစ်နေသားတွေသမီးတွေရဟန္တာတွေဖြစ်နေပေမဲ့လို့သူ့ယူဝါဒကိုသူမစွတ်ဘူးပြမာကိုပဲတန်းတန်းဆွဲအားကိုးနေတာအဲ့ဒါနဲ့နောက်ဆုံးအချိန်ကကြိုးပမ်းမယ်ဆိုပြီးညီတော်စုံတော့
ကဲတို့ရဟန်း900ငါနောက်ကလိုက်မဲ့တပည့်တွေ900အကြောင်းကြားဒီကနေ့ပဲစပြီးခရီးထွက်ကြရအောင်နာလကဆိုတဲ့ရွာလေးကိုခရီးထွက်မယ်လို့တာဝတိဇေရွန်ကျောင်းကနေပြီးတော့ခရီးဆက်ထွက်ကြတဖြည်းဖြည်းနဲ့ခရီးထွက်သွားတာနော်တရနာတညာနာတညာနာနဲ့ခရီးထွက်သွားတာတစောင်းမုံလာပြီးနေညနေချမ်းအချိန်မှာသူ့ရဲ့ဇာတိရွာနာလကရွာလေးကိုရောက်သွားတယ်ရောက်သွားတော့နာလကရွာမှာအရိပ်ကောင်းတဲ့ရွာတကားဝအနီးမှာရှိတဲ့ညောင်မင်းကြီးအောက်မှာရဟန်း900အချမ်းရံနဲ့ခိတ္တခဏထိုင်ပြီးနားနေကြတယ်အဲ့ဒီအချိန်မှာရှင်သာရိပုတ္တရာရဲ့တူတော်တဲ့အမျိုးတယောက်ရွာပြင်ထွက်လာတာနဲ့ပဲပဲမှတွေ့တဲ့အခါသူလာနှုတ်ဆက်တော့မင်းတို့ဖွားအေးရှိသလားလို့ဆိုရှိပါငါဒီကနေ့ညအိမ်မှာခဏတဲမလဲငါမွေးတဲ့အခန်းငါဖွားမြင်ခဲ့တဲ့အခန်းကိုရှင်းလင်းပြီးတော့ပြင်ထားခိုင်းလိုက်ဆိုပြီးတော့ဖွားတော်မူတဲ့အခန်းပဲသူမွေးဖွားခဲ့တဲ့အခန်းဟာဒီတိုင်းပဲထားသူတို့ဟာအဗဒမချမ်းသာကြွယ်ဝတဲ့အမျိုးတွေဆိုတာထိမ့်သိမ်းဆောက်ရှောက်ထားတဲ့နေရာတွေကဒီတိုင်းပဲရှိတယ်အမတ်တရထားလေးရှိကြသူတို့စီအဲ့ဒါနဲ့ဖွားအေးစီသွားပြီးတော့သတင်းပေးတယ်တာကြီးလာတယ်ဆိုတော့စိတ်ထဲမှာတော့အမျိုးမျိုးပေါ့လေဘာဖြစ်လို့များပြန်လာတာတော့ခုမှအသက်ကြီးမှတခြားလုံးအိမ်မကပ်ဖဲနဲ့ရှောက်သွားခုမှဘာဖြစ်လို့များငါအိမ်ပြန်လာတာလေတွေးတယ်သူကလူများထွက်တော့မလို့ငါစီပြန်လာတာလားလို့စိတ်ထဲမှာလည်းဒီလိုအောင်မိတ်ရှင်သာရိပုတ္တရာရောက်တဲ့အခါမှာရဟန်းတန်ဃာတွေဆုံးမဩဝါဒပေးပြီးကိုရောမြတ်ကတော့အိမ်မှာပဲသတင်းသုံးလိုက်တယ်ရဟန်းတန်ဃာတွေကိုညတရားအဆုံးမပေးပြီးတော့သူတို့သတင်းသုံးဖို့နေရာချထားတဲ့နေရာတွေအလုံးပြန်ကြွသွားပြီးတပါးလေးကျန်တယ်ဆိုတဲ့အချိန်မှာနေမကောင်းထိုင်မသာဖြစ်လာယောဂဆိုတာရခြင်းချက်ချင်းပဲနေမကောင်းတာဘာဖြစ်လဲဝန်းနေသွားတာဝန်းသွားတော့သွေးဝမ်းနေပါလာအဲ့ဒါလို့သွေးဝမ်းနေသွားတဲ့အခါအနိနာပြုစုတာတော့ညီတော်ဆုံးတာပြုစုပြီးတော့ပြီးအဲ့ဒီအချိန်မှာရှင်သာရိပုတ္တရာမထေရမြတ်ညတညလုံးယောဂဖြစ်ပြီးတော့နေတဲ့အချိန်တရားမင်းလည်းလာတယ်စတုဝါရီနမင်းကြီးတွေလည်းလာတယ်ပြမကြီးတွေလည်းလာတယ်တညာလုံးအိမ်မှာဝင်းလဲလဲနမင်းကြီးလေးရောအရာလေးမျက်နှာဘက်ကဝင်းလဲလဲနဲ့ရောက်လာတယ်အလင်းရောင်ကြီးတွေရောက်လာကောင်းကင်ယံကအလင်းရောင်ကြီးတွေနဲ့မြင်တော့မမြင်ရဘဲနဲ့အလင်းရောင်ကြီးတွေခဏခဏပေါ်ထွက်လာတာဘေရောကြီးကမြင်တယ်ဒီဘကောင်မှုဆိုတော့စိတ်ကလည်းစိုးရိမ်တယ်အခြေအနေတခုသူစိုးရိမ်စိတ်နဲ့ကြည်နေပြီနာနဲ့မိုးတော့အလင်းမရောက်ခင်လေးမှာခြေနေသိကျင်လို့ဘေရောကြီးကညအိတ်လို့မရစောကြီးလာပြီးတော့ရှင်သာရိပုတ္တရာခြေနေကိုလာပြီးတော့ကြည်တယ်အဲ့ဒီကြည်တဲ့အချိန်မှာသူသိကျင်တဲ့မသိကျင်တော့ဆိုညလာတဲ့ဝင်းလဲလဲနဲ့အယောင်တွေနဲ့ဘသူတွေလဲဘာတွေလဲညကတအိမ်လုံးလင်းချိန်ပြီးတော့လာရှင်သာရိပုတ္တရာပြောပြတယ်ပထမလာတာအရာလေးမျက်နှာကအလင်းရောင်ကြီးတွေနဲ့ရောက်လာတာအဲ့ဒါနမင်းကြီးလေးပါလာတာကျမကြီးလာပြီးတော့မေးချတာနောက်ရောက်လာတဲ့လူကတော့တရားမင်းကြီးပဲသူတို့တွေပို့ပြီးတော့အလင်းရောင်တွေကြီးမားတယ်နောက်ရောက်လာတာတွေကြတော့ကောင်းကင်ယံကမြမကြီးတွေလာတာဆိုတော့သူစိတ်ဝင်စားသွားတယ်သူကမြမကိုးကွယ်တာဘယ်လောက်ထိစိတ်ဝင်စားသွားတော့ဆိုအော်ငါသားကမြမတွေကတောင်လာတွေ့ရတော့အောင်မြမတွေတဲ့ဘုံတကူကြီးသလားလို့ဆိုအဲ့ဒီမှာရှင်သာရိပုတ္တရာပေတော်ကြီးကိုတရားဟောဖို့အကွက်ရသွားစိတ်ဝင်စားလာမှလုပ်လို့ရတယ်ဒီလူဆိုတာစိတ်မဝင်စားပဲနဲ့ပြောလို့အလကားပဲ
ဘယ်လိုပြောလို့မှနားထောင်မှာစိတ်ဝင်စားလာတယ်ငါသားတောင်ဒီလောက်တကူကြီးတော့ငါသားရဲ့ဆရာဂေါတမဗုဒ္ဓဆိုတယ်ဒီလိုတကူကြီးမှပဲဆိုပြီးတော့သားပေါ်ကနေဆက်နွယ်ပြီးတော့ဖះပေါ်ကစိတ်ဓာတ်ကညွတ်လာအဲ့ဒီအချိန်မှာရှင်သာရိပုတ္တရာကမြတ်စွာဘုရားရဲ့ခုံကျေးဇူးတွေကိုဗုဒ္ဓဝင်ကနေစပြီးတော့ဖះကဘလို့ထူးခြားတဲ့ပုဂ္ဂိုလ်ဆိုတဲ့အကြောင်းစိတ်ဓာတ်ကြံ့ခိုင်မှုဘလောက်ကောင်းတယ်ဆိုတဲ့အကြောင်းဟောပြောတဲ့တရားဓမ္မတွေအကြောင်းဖះကုံကိုအခြေခံပြီးတော့တရားတစ်ပုဒ်ဟောလိုက်တာမေတော်ကြီးဟာဖះကုံကိုအာယုံပြုရင်းကနေစိတ်ဝင်စားနေတဲ့အခါကျတော့ဖះကုံကနေဆက်ပြီးနောက်ဆုံးမှာစိတ်ဓာတ်ကြံ့ခိုင်တဲ့ဒိဋ္ဌိဝိသိကိစ္စလို့ခေါ်တယ်အမှန်မြင်ခြင်းနဲ့တန်တရားခင်းခြင်းဆိုတဲ့အဆင့်တစ်ခုကိုရသွားပြီအစစ်မှန်တရားဆိုတာဒါမှအစစ်မှန်ပဲဆိုတာလမ်းမှန်ကိုတွေ့ပြီးတော့သွားတယ်သောတာပန်ဖြစ်သွားတယ်လို့ဒီလိုဆိုတာပေါ့နော်သောတာပန်ဖြစ်သွားတယ်ဆိုတာအမှန်မြင်သွားပြီအမှားနဲ့အမှန်ခွဲခြားပြီးသိတတ်သွားပြီအမှန်မြင်ုံနဲ့မကဘူးတန်တရားလည်းပဲကင်းစင်သွားပြီဘယ်ဟာမှအမှန်ဆိုတာကိုလည်းဆုံးဖြတ်နိုင်သွားပြီအဲ့ဒီသောတာပန်ဖြစ်သွားတဲ့အခါမှာရှင်သာရိပုတ္တရာမထေရမြတ်ကငါမေတော်ကြီးကငါ့ကိုကျွေးမွေးဆောင်းရှောက်လာခဲ့တယ်မိဘရဲ့ကျေးဇူးတော်ငါဆက်ရပြီလို့စိတ်ထဲမှာကျင့်တတ်မှုဖြစ်သွားတာဝန်တစ်ခုဆောင်ရွက်လိုက်ရပြီလို့ကျင့်တတ်မှုဖြစ်သွားမကြခင်ပဲအရုံတက်လို့မိုးစင်စင်လင်းတဲ့အချိန်မှာရှင်သာရိပုတ္တရာမထေရမြတ်တမဘဝင်စားပြီးတမဘကအထမှာသုတိစိတ်ချပြီးပြိဋိဘံဆံသွားတယ်တစောင်းမိုးလာပြီးနေအဲ့ဒီအချိန်မြတ်စွာဘုရားတက်တော်80အဲ့လိုရှင်သာရိပုတ္တရာမထေရမြတ်ရဟန်းဘဝနဲ့44နှစ်တက်တော်အပြည့်ပြောမယ်ဆိုရင်တော့ခံမှန်းကြတာတော့85လောက်အဲ့ဒီလိုပြိဋိဘံဆံသွားပြီဆိုတာကိုနောက်ဆုံးမှာရှင်သာရိပုတ္တရာအလောင်းဒီတင်ညိုပြီးတဲ့အခါမှာရှင်သာရိပုတ္တရာရဲ့တပိတ်ထဲမှာရှင်သာရိပုတ္တရာရဲ့အယုဓာတ်တွေကိုထည့်ပြီးတော့ညီတော်ဆုံးတာတပိတ်သင်္ကန်းတွေကိုသင်္ကန်းကိုပခုံးတင်တပိတ်လေးလွယ်ပြီးတော့ရှင်သာရိပုတ္တရာအယိုးတွေပါယူပြီးတော့ပြန်သွားတော့ဆိုသာဝတိစေတော်ဘက်ကိုပြန်သွား